မက်ဖော်မင်တောက်ရင်တခါမက်ဖော်မင်ပြီးကြတဲ့အချိန်မှာကျွန်တော်ရှိမှာအာပေးမွန်ပေးနီးရတော်တော်လေးကိုလွဲနေတယ်လွဲနေကြတယ်ဆိုတော့မက်ဖော်မင်ကညာတော့ဖြင့်ယူတန်တန်လာတဲ့တော့မက်ဖော်မင်ဟိုရိုးရိုးတွေကတစ်လုံးက900မီလီဂရမ်ပါတယ်တချို့လည်း850ပါတယ်တချို့လည်း1000မီလီဂရမ်ပါတယ်ပေါ့ညာတော့ဖြင့်မက်ဖော်မင်ကိုသူယူရတဲ့မြားနေတဲ့ acute stage အရင်များနေတဲ့လောလောလတ်ကူးတဲ့အချိန်မှာကျွန်တော်တို့3000မီလီဂရမ်ဆိုတော့6လုံး900ပါတဲ့အဲမက်ဖော်မင်ဆိုရင်6လုံးအထိကျွန်တော်ပြောလို့ရတယ်ဒါပေမဲ့အဲ့ဒါက6ပတ်ကနေပြီးတော့ဆိုတော့3လပေါ့နပ3လအထိပေါ့ကျွန်တော် acute phase မှာကျွန်တော်ကအဲ့လောက်ထိ3 gram လောက်ထိပြေးလို့ရတယ်ဒါပေမဲ့ရေရှည်ဆွဲပြီးတော့မှ maintenance phase ကျလို့ရှိရင်တော့အဲ့ဒီ dosage ကိုကျွန်တော်ရှော့ဖို့လိုတယ်အဲ့တော့မက်ဖော်မင်ကို2000 milligram တဲ့ပုံမပေးသင့်ဘူးတဲ့ရေရှည်ဆွဲသုံးမဲ့လူနာတွေမှာဆိုရင်ကျွန်တော်တို့တွေ့ကြုံရတော့မက်ဖော်မင်ကသူ့ရဲ့ side effect အနေနဲ့ဘာဖြစ်လဲဆိုတော့ပြိုတယ်အန်တယ်အစာမစားခြင်းဘူးတချို့ bite လေးတွေနားတယ်အစာမကြည့်ဘူးဝင်းပြက်တဲ့အဲအတွေ့အကြုံတွေရှိတယ်ပေါ့အဲအခုနောက်ပိုင်းမှာအခုဒီနှစ်ကစပြီးတော့ကျွန်တော်တို့အတူပြုချက်ပြောတာအဲဂိုက်လိုင်းတွေမှာပါလာလားညွန်ချက်တွေမှာပါလာလားမက်ဖော်မင်ရေရှည်တောက်လို့ရှိရင်ဗိုက်တာမင် B12 ဆိုတဲ့ဓာတ်ကိုချွေးရမှုကအုပ်အဆုံးလိုက်ရလဲဖြစ်နိုင်တယ်လို့ပြောမိအခုကျတော့ဒီနှစ်မှာကျင်းတည်တဲ့ B12 deficiency ဖြစ်တယ် B12 ချွတ်တယ်တဲ့ B12 ချွတ်တယ်တော့ကျသွေးရနေတဲ့ယောဂဖြစ်နိုင်တယ်အနီးမီးယားယောဂဖြစ်နိုင်တယ်နောက်တစ်ခုကအာယုံကြောတွေအဲချွေးရနေကြထုံနိုင်ထိုင်းနေထုံနေခြင်းနဲ့ဒီလိုအာရုံကြောယောဂတွေဖြစ်နိုင်တယ်ဒါရရှိကြားဤတောင်းအများကြီးတောင်းနေဒါဖြစ်နေတယ်မက်ဖော်မင်ရဲ့ side effect တွေအဲ့တော့မက်ဖော်မင်ကိုဘယ်လိုပြေးမလဲဆိုရင်ဗမာလူမျိုးတွေအတွက်ကတော့ကျွန်တော်တို့အတွေ့အကြုံကတော့1500မီလီဂရမ်လောက်ကကျွန်တော်အမြင်ပေါ့ကျွန်တော်အတွေ့အကြုံပေါ့နှစ်ပေါင်း30ကျော်ကြီးကျူသူကျူယောဂကုလာတဲ့အတွေ့အကြုံများတော့ဗမာလူမျိုးအများကြီး1500လောက်ကသူတို့တဲ့ optimal dosage ပေါ့အများဆုံးသောအသင့်တော်ဆုံးသော dosage အဲ့မှာ2000လောက်ပြင်းကိုလူနာကကထွန်းနေပြက်ပြီးတော့စားရင်တော့ကြည့်သိမရှိတော့ဘူးအဲ့တော့1000နဲ့1500လောက်ကကျွန်တော်လူမျိုးတွေကအသင့်ဆုံးဇုံလို့ဒါတော့ကျွန်တော်ရဲ့ရဲ့ personal ပေါ့အတွေ့အကြုံပေါ့ကျွန်တော်ရဲ့ဒုတိယအတွေ့အကြုံပေါ့စားအတွေ့နဲ့ညှိပြီးကျွန်တော်ပြောခြင်းဖြစ်ပါတယ်အဲ့တော့ metformin important ကျိုးရှိတော့ metformin ကိုကျွန်တော်ကအမှတ်မှားပြီးတော့နော် metformin တောင်းရင်ကြောက်ကဖြစ်တယ်ဆိုတာလဲလုံးဝမဟုတ်ပါဘူးမဖော်မင်တောက်လို့ရှိရင်ကြောက်မဖော်မင်ကိုကြောက်ကယောဂရီမှာမသုံးရဘူးဆိုတာလဲမဟုတ်ပါဘူးအိမ်မှာကြောက်ကပြည့်နေတဲ့လူနာတော့မှနောက်ဆုံးအဆင့်နော်ကြောက်ကဆေးရတော့မယ့်အဆင့်ပေါ့အဆင့်မတိုင်ခင်အထိကိုကျွန်တော်တို့ကမဖော်မင်ကိုသုံးလို့ရပါတယ်နောက်မဖော်မင်ကိုလူနာတွေကကြောက်ကောင်းလို့ရှင်ဝင်တွေကနေရောမပြောသင့်ဘူးနောက်ပြီးတော့သွေးကြိုအဲသွေးစစ်လိုက်ပြီးတော့ယူရီယာခရီနီနည်းနည်းပြတ်ထန်နေမက်ဖော်မင်ပြီးတော့ပဲဂျန်နက်စီပြီးတယ်ဂျန်နက်စီတွေပြီးတယ်ဆိုရင်မက်ဖော်မင်ကအနိတေနဲ့ရှိတယ်မက်ဖော်မင်ကအာဈေးလက်တက်တာတယ်အဲ့ဒီဈေးတစ်ခုအင်မတန်ကျိုးရှိတဲ့ဈေးတစ်ခုကိုမက်ဖော်မင်မပြီးတော့ဘူးဆိုရင်ဂျန်နက်စီတွေပြီးတဲ့အချိန်မှာဂျန်နက်စီတွေအနိတေနဲ့မက်ဖော်မင်လောက်မကောင်းဘူးဈေးလက်ပုံများတယ်လူနာအတွက်ရရှိမှာနစ်နှောင်မှုတွေရှိတယ်အဲ့တော့နစ်နှောင်မှုဖြစ်ရအောင်ကျွန်တော်နေနေဒီနေ့ဒီမက်ဖော်မင်အဲသုံးဆယ်ကြီးကြောင်ဒီနေ့မမကန်လေး32အောင်နဲ့ယူစာလေးမှန်ကောင်လို့ဒီနေ့ဆွေးနွေးပွဲမှာကျွန်တော်ဆွေးနွေးပြအချင်းဖြစ်ပါတယ်မက်ဖော်မင်ကိုအသုံးချပြီးတော့ကြီးကျူသူကျူယောဂါကိုကာကွယ်နိုင်ကြပါစေမက်ဖော်မင်ကိုကြီးကျူဖြစ်တဲ့လူတွေမှာလည်းမမကန်ကန်သုံးချခြင်းအဖြစ်ကြီးကျူသူကျူယောကုသနိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆုတောင်းပါတယ်เนาะရည်ရွယ်ပါတယ်အားလုံးကျေးဇူးတင်ပါတယ်